Okay, allow me knowledge bank computer training ma choose bare chano di ta ko phopya me video chapter ka chano ro computer knowledge sharing sura the chano ro di online ma scan ပြဿနာတွေရှိပါတယ်เนาะဒါမနေ့တနေ့ပဲကျွန်တော် scan ပြဿနာတွေကြုံရတဲ့အချိန်မှာဒီຢာလေးကိုကျွန်တော်လုပ်ပြီးဘူးဆွဲခဲ့တာကိုကျွန်တော်စဉ်းစားတာရှိပါတယ်တော်တော်ညာလဲအဲ့လေးမေးနေတာပေါ့เนาะဖြစ်ဖြစ်အဲ့ဒါကွန်ပျူတာဘက်ကိုပဲဒီ solution ကွန်ပျူတာ solution ဘက်ကိုပဲကျွန်တော်အားစိုက်နေတော့ဒီကောင်လုပ်ပြီးပုံမေးပါမနေ့ကနေ scan တစ်ခုကိုကျွန်တော်စီကိုလာတော့ကျွန်တော်တေးချာမေးမြန်းပြီးတဲ့အချိန်မှာ scan တစ်ခုမှသိရတယ်เนาะ okay အဲ့တော့ပြောချင်တာအဲ့ဒီ scan ကိုဘယ်လိုမျိုးစစ်မလဲဆိုတာကိုဖော်ပြမှာဖြစ်တယ်ဒီຢာတွေကို scan စစ်ပုံစံနည်းတွေကိုပဲကျွန်တော်ဖော်ပြလိုက်မှာဖြစ်တယ်เนาะ okay အဲ့တော့မိဒီက scan ဖြစ်တယ်ဆိုတာကိုကိုပဲကျွန်တော်ဖော်ပြတဲ့ challenge တွေနဲ့အတူတကွာနဲ့အတူ manually စစ်ပုံစံနည်းနဲ့ auto စစ်ပုံစံနည်းလေးပေါ့เนาะဒါမျိုးလေးတွေကိုပြချနာမှုတွေဖော်ပြသွားဖြစ်ပါတယ်เนาะအဲ့တော့ဥဆိုတော့ scan ဆိုပါလဲ scan ကတော့ဒီ dictionary English dictionary မြန်မာ dictionary မှာဆိုရိုက်စာเนาะ FAUD လို့ခေါ်တယ် FRAUD FAUD เนาะအဲ့ဒါကိုပြောပြသွားတယ်ပါเนาะဒါပဲသူညာစိတ်မိမှာပဲ okay အဲ့ဒီတော့ scan ကိုကျွန်တော်တို့ဘယ်လိုကြုံနေလဲဆို online မှာအများစုကကြုံနေရတာတချို့ကျတော့ website တွေထူထောင်တော့လိမ့်နေခဲ့ဟိုဖြစ်ကြတယ်เนาะအများစုအကြတော့ဒီဟိုဖွံ့ဖြိုးဆဲ development country တွေမှာအများစုကြုံရတယ်เนาะကျွန်တော် website ထီထောင်လိုက်ရင်ကျွန်တော်တီထောင်လိုက်ရင်ကျွန်တော်တို့ဒီအားဆိုအစစ်မှန်တစ်ခုအနေနဲ့မြင်လိုက်တတ်ပြီကိုเนาะ okay အဲ့တော့ကျွန်တော် rating တွေ content list တွေ rating တွေเนาะ report ဒါမျိုးတွေတွေ့မှလာရင်ကျွန်တော်တို့အစစ်မှန်ဖြစ်ပါတယ်เนาะ okay အများကြီးပါပဲ report တွေရှိတိုင်းလည်းအစစ်မှန် rating ကောင်းတိုင်းလည်းအစစ်မှန်မဟုတ်ဘူး rating ကောင်းတိုင်းလည်းအစစ်မှန်မို့ဆိုတော့ဒီကျွန်တော်ဒီအခု Facebook မှာကိုကျွန်တော်ကြုံရတယ်ဟိုကိုရန်ဒီ page တွေတက်ဆန် website တွေမှာတော့ကြည့်လို့ကျွန်တော် traffic เนาะ traffic people traffic တွေ anchor traffic တွေကြတော့အရင်ကိုနေเนาะဒါမျိုးတွေလည်းရှိတယ်အဲ့တော့အခုခက်ကဘူးလောက်တာဒီကအရင်ကိုလွယ်ဘူးလားဘူးကတော်တော်မှာကျွန်တော်မြန်မာငွေဆိုအခုဆိုရင်ကျွန်တော် black market မှာဆိုရင်3000ကျော်လောက်ရှိတယ်3000လောက်ကစပြီးတော့ဘူးလို့လွယ်ဆိုတပ်ပေါင်းနည်းလောက်နဲ့ဆိုရင်တော့ဒါဆိုရင်အခုခက်ကတော့တပ်ပေါင်းနည်းလားဆိုရင်တော့အများနဲ့လုံးနေကြပြီเนาะနောက်တော့အခု visa ကတွေဘာတွေတို့ဒီ credit ကတွေကလည်းလောရတာလွယ်လာတယ်စီထူလည်းတင်းလာတယ်ဆိုတော့လေအများကြီးလုပ်လို့ရတော့အဲ့မှာလည်းအခါပေးကြော်ညာအုပ်စုမှာအများကြီးဖြစ်လာတယ်เนาะ website တွေမှာရှိတယ် website ရှိတယ် website တွေထောင်းကြတယ်တချို့ဒီ technology knowledge ရှိရလူတချို့ကြတော့website တွေနဲ့အတူတူကထောင်းကြတယ်ကျွန်တော်တို့အဲ့မှာwebsite တွေထူထောင်ကြတော့ကျွန်တော်တို့ scan ကိုမမိလားဆိုတော့အဲ့ဒီဟာတွေနဲ့ကျွန်တော်အခုကျွန်တော်တို့ဖော်ပြလိုက်တဲ့ဟာတွေနဲ့ဆက်ရမယ်เนาะokay မနေ့တော့ကျွန်တော်စီပေါ့နော် okay scan လေးတစ်ခုတော့ဒီဝင်လာရပေါ့နော်scan လေးတစ်ခုဆိုဒီအခါပေးကြော်ညာနေပြီးတော့ပဲဝင်တာပေါ့နော်အခါပေးကြော်ညာနေပြီးတော့ကိုကနည်းနည်းဖတ်ရှုလိုက်ကျွန်တော် message လေးဝင်လာပါတယ်နော်message လေးဝင်လာရဲဆိုတော့ဒါကဘာလဲဆိုတော့ကျွန်တော် investment လုပ်ဖို့ကိစ္စလေးပေါ့နော်ဘာလဲဆိုတော့ investment လုပ်ဖို့ကိစ္စတွေမှာကျွန်တော်တို့ခေါ်တယ်ပေါ့နော်အဲ့တော့ကျွန်တော်သက်ဆိုင်ရာအဲ့ဒီ website ကိုသွားကြည့်လိုက်တယ်ပေါ့နော်ကျွန်တော်ဒီ website တွေမှာ website scan နေညမှာ scan website စစ်တဲ့ဟာတွေမှာအများစုတချို့ website တွေကြတော့လေဒီချက်ဖြစ်တယ်လို့ပြောတယ်တချို့ website ကြောင့်လည်း scan ပေါ့အဲ့တော့ပြောချင်တာတခုတည်းနဲ့စစ်ုံနေတော့အဖြေတော့မထွင်နိုင်ဘူးเนาะအဲ့တော့3-4-5ခုလောက်ကျွန်တော်စစ်ပြီးတော့ပြန်မြောက်ကိုကျွန်တော်တို့ယူအောင်ဘာလို့လဲပြန်မြောက်ကိုယူရမလဲဆိုတော့ဘာလို့ပြောလဲဆိုတော့တခုနဲ့တခုတခုနဲ့ website ကိုစစ်တဲ့ website scan website တွေကိုစစ်တဲ့ website တွေကလည်းတခုနဲ့တခု standard parameter လို့ပြောတယ်စံ
နဲ့ကတ်တန်ချက်တွေမတူဘူးပေါ့နော်အဲ့ဒီအတွက်လေကျွန်တော်တို့ကတန်းမြစစ်မှတာလေကျွန်တော်တို့ဘာဖြစ်ပါနေမဆိုကြတကယ်အခွင့်အရေးကောင်းလဲကျွန်တော်လက်လွတ်သွားအောင်သွားနိုင်တယ်ဘာလို့ဆိုဒီရတော့ဒါဘယ်လိုပြောမှာအဲ့ဒီအတွက်ဘူးတုတလေးကျွန်တော် online ပေါ်မှာအမြဲတမ်းရှောက်နေဘူးလို့လေဗျဘာလို့ဆိုတချို့ကြောက်လဲအစစ်မှန်လို့ထင်ရပြီမဲ့တချို့ကြောက်လဲအစစ်မှန်မဟုတ်တဲ့ကြောက်အစစ်အမှန်မဟုတ်တဲ့ဘူးကြောက်ထင်ကြောက်နေမယ်လေအစစ်မှန်ဖြစ်တဲ့ကြတာမျိုးကြီးရှိတယ်ဆိုတော့ကဒီမှာမနေ့ကဝင်တဲ့ scan ကိုကျွန်တော်ပြမယ်โอเคနေ့ကဒီမှာဒီမှာမနေ့ကကျွန်တော်စီကို message ဝင်လာတယ်ဗောနော်တန်းပြီးတော့သူဝင်လာတယ်message ကျွန်တော်ဖတ်လိုက်မိတဲ့ကျွန်တော်သူ message ဝင်လာတယ်ဗောနော်အဲ့တော့သူဒီဟာ company လေးဗောနော်ဒီ company လေးဖြစ်ပါတယ်မဘောတော့ဒီ company ဖြစ်ပါတယ်ဒီ company မှာဖတ်ကြည့်ပါဘယ်လိုပုံစံမျိုးရှိပါတယ်ဗောနော်တဲဝင် company website လေးဖြစ်ပါတယ် license လေးလည်းရှိပါကြောင်းဝင်ရောက်လေ့လာနိုင်ပါတယ်နော်ဘာသာစကားတောင်းလဲထားပါတယ်ဗောနော်ဒါမျိုးလေးဒီပေါ့ဖတ်ရှုလေ့လာနိုင်ပါတယ်ရှင်အဲ့မှာဘာသာစကားပြောင်းလဲထားတဲ့အညာကြီးကွာမှာအများစုဒီဟိုဟာဖြစ်တဲ့ကိစ္စမှာအများစုဘာသာစကားလိုက်လေ့လာတဲ့ဘာသာစကားကိုသူတို့ကရွေးတယ်အဲ့တော့ကျွန်တော်ပြောချင်တာ scammer တွေကလည်းတချို့ကြောင့်လည်းလမ်းမြင်နဲ့ situation တွေကထင်နေရဆိုရင်ကျွန်တော်လုပ်ခဲ့တဲ့ရဆိုရင်ထားပါတော့ဒီ online မှာဖြစ်နေလုပ်ခဲ့တဲ့ဆိုရင်လည်းမမိတဲ့မျိုးနေတွေကို scammer တွေပေးကြတယ်စုံစမ်းထောင်လိုက်လို့မရမင်းနေရာတော့ဒီမိတ်ဆွေရှိတော့ထင်တဲ့နေရာတွေမှာသူတို့ရဲ့ဟာရှိတဲ့လိပ်စာတွေပြီးတယ်နော်နောက်တော့ Google Map တွေနဲ့လည်းစစ်ကြည့်ဖို့လည်းလိုတယ်ဆိုတော့ကဒီမှာခုနကလေ license တို့ဘာလို့investment ကိစ္စလေးဒီမှာဆက်ပြီးတော့ကျွန်တော်ကြည့်လိုက်မယ်ဒီမှာ website ကိုကျွန်တော်ဒီ investment ဘက်မှာကျွန်တော်ဒီ investment လုပ်တယ်ကျွန်တော်လုပ်တယ်ဆိုတာတာဘလာဆိုတော့လေinvestment တော့မလုပ်ဘူးပေါ့ဗျာ investment website ကိုလိုက်လေ့လာပေါ့ investment လုပ်တာကိုလည်းဝန်ထမ်းဆိုတော့ investment လုပ်စရာလည်းမရှိပါဘူးကိုက investment website ကိုအများနဲ့လေ့လာတယ်နောက်ပြီးတော့ဒီ investment လုပ်ဖြစ်လာဆိုတော့လည်းဘယ်လိုဘာလို့လေ့လာဖြစ်လဲဆိုတော့ဒီကိုမပေါ်တဲ့ငချင်းကြော်စီနဲ့ငချင်းပြန်ကြော်ပေါ့ဘာလဲဆို Bitcoin နဲ့ရှာတယ် Bitcoin နဲ့ပြန်ပြီးတော့ကျွန်တော် deposit တင်တယ်ဒါမျိုးတွေပေါ့ဗျာနော်အဲ့လိုမျိုးလေးတွေတော့ကျွန်တော်လုပ်လို့ investment website တွေလိုက်ရှာတယ်ပေါ့နော်အဲ့လိုပေါ့ဗျာနော်အဲ့တော့ပြောတော့ဒီသူကတော့ရှာနေရှောက်ဝင်ကြ Google လည်းရှိရတဲ့ server ရှိရတဲ့ဒါမျိုးပြောဒီနေ့မှကြားပြပြီးတော့ပြောချင်တာကသူကကိုစကန်လုံးတော့မယ်ဆိုရင်ကိုယုံကြည်လောက်တဲ့အဆင့်ကိုပြလိုက်ဆိုလို့ဒီပါအခုဆို iPhone နဲ့ဆို iPhone နဲ့ screen shoot တွေပြမယ်သူ့စမှာတကယ်ရှိတာလည်းဖြစ်နိုင်တကယ်မရှိတာလည်းဖြစ်နိုင်တယ် screen shoot ယူထားလည်းဖြစ်နိုင်တယ်ရှိတာလည်းဖြစ်နိုင်ဒါမျိုးတွေပေါ့ဒါအခုခေတ်က iPhone ကလည်းစကန်နဲ့ယူရပေါ်လာရနော်အရင်တော့ဟို files တို့ဘာလို့လေးနဲ့လည်းလုပ်လို့ပြလေ server လောက်ပါတော့နော်ဒီမှာသူက server နဲ့လည်းပြလို့ဝင်ပြထားတယ်ပြီးတော့ Google Chrome နဲ့ဝင်ပြထားတယ်တိုးတော့ညာလည်းဒီမှာကျွန်တော်က select တော့ဒီမှာကျွန်တော် select တော့ဒီrisk ဖြစ်ရဆိုတဲ့အကြောင်းဒီ cycle risk ရဆိုတဲ့အကြောင်းကိုကျွန်တော်ဒီ WhatsApp ကနေပြီးတော့ပြန်ပြောတယ်ပေါ့နော်သူကအဲ့တော့ခုနကတော့ပြောတဲ့ WhatsApp တွေအများကြီးနဲ့စစ်ပါနော်ကျွန်တော်ပြောတာကျွန်တော်ဒီတစ်ခုလေးကိုကျွန်တော်ပြလိုက်တာဒီ screenshot နဲ့ကျွန်တော်ကသူ့ကိုချင်းဟိုဖြစ်လိုက်တာသူနဲ့စကားပြောနေချိန်မှာကျွန်တော်တောက်လျှောက်ကျွန်တော်ကစင်ရပြပါမယ်နော်ဒါဆိုစင်ရကျွန်တော်ပြန်မြယူလိုက်ပြီးတော့ကျွန်တော်သူ့ screenshot လေးဘာမှမပြောဘူးဘာမှမပြောပဲနဲ့ screenshot လေးပဲပို့ပေးလိုက်ကျွန်တော်အမှန်တည်းကျွန်တော်ကို block သွားတယ်block သွားပြီးတခါတည်းဟို page ပါဖြတ်တော့ပုံရပြကျွန်တော်အရင်တော့ကpage ကြည့်တော့မှာ page ကလည်းဘာ follower မှာအယူရှင်းဆုံးပြတယ် page ကလည်းဘာ follower မှာသူမရှိသေးပါဘူးအဲ့ဒီ follower လည်းဟွာလောက်ပဲရှိပါသေးတယ်30 40လောက်ပဲရှိပါသေးတယ်เนาะအရင်တော့30 40ဆိုလည်းကျွန်တော်ပြောတာ follower လည်းအကောင့်လေးဖွင့်ပြီးတော့အန်ဒီမတူဘူးဆိုရင်တော့သူဒီ follower တော့တိုးတယ်ဗျအဲ့ဒီအများရှိတယ်ဆက်ဆက်ရ WhatsApp တွေအများရှိဘာလဲဆိုတော့ကျွန်တော်တို့ဒီ online မှာရှာလိုက်လို့ရတယ်เนาะhow to scan ပေါ့နော် how to just scan website ပေါ့ဟုတ် how to check scan website ပေါ့နော်
ရပါတယ် online ဆိုလေရတယ်เนาะ legit ဆိုလေရတယ်ပေါ့เนาะအကလုံး legit ဆိုတော့လေအကလုံးဒါယုံကြည်ရတဲ့ website ကိုဘယ်လိုစစ်မလဲပေါ့เนาะဒါအဲ့တော့သူအညာဖြစ်တာဒါ manually စစ်တာပေါ့เนาะ print website ကို analyzing လုပ်ပြီးဆို website link ကိုအပေါ် address bar link ကိုစစ်မယ်နောက်ပြီး domain URL စစ်မယ်ဒါတော့manually ဆိုတာအချိန်ကိုဘာလို့ဆိုဘက်ကနေကြောနေရတယ်ကဒါအားမဲ့အချိန်မှာစစ်ပြီးเนาะကိုယ့်ကိုတွေ့ကြုံရှိခြင်းစစ်ပြီးဒီမှာအများကြီးပါပဲเนาะနောက် VPN နဲ့လည်းစစ်တယ်သူ scan advisor ပြီးတော့ get safe online เนาะဒါမျိုးတွေအများကြီးရှိတယ်เนาะအဲ့တော့ကိုမိမိ3-4ခုလောက်မိမိအတွက်လေလွယ်မြင်လဲမြင်မယ်ဆိုတော့3-4ခုလောက်လုပ်လိုက်ပေါ့เนาะစစ်ပြီးလိုက်ပေါ့ကျွန်တော်ကျွန်တော်ဒီမှာ Senator scan avoid တို့เนาะ avoid ဆောင်ရှားမယ်တို့เนาะ scan get on safe online တို့เนาะဒါမျိုးတွေရင်ကျွန်တော်3-4ခုလောက်မှစစ်တယ်စစ်ပြီးတော့ထွက်လာတဲ့ reset ပေါ်မှာပဲမူတည်ပြီးတော့ကျွန်တော် upgrade ကိုယူလိုက်တယ်เนาะအဲ့တော့ okay ဒါဆိုရင်အကုန်လုံးသိပြီတဲ့ how to check scan website ပေါ့เนาะဒါမျိုးလေးစစ်မှာ okay နောက်ဆိုတော့ကဒီ scan ဆိုတဲ့ပြဿနာကတော့ဒီ online မှာတော့အများနဲ့ရှိနေပါပဲเนาะဘာလို့ဆိုအခုခက်ကပို့ပြီးတော့တက်လာတော့ပို့ပြီးတော့ကို scan ဆိုတဲ့ပြဿနာလဲတော်တော်ပုံများလာအောင်ပါပဲเนาะအဲ့ဒါကိုအတိနဲ့ပြုတ်ပြီးတော့အတိနဲ့ဆောင်ရှားနိုင်ပါစေလို့ပဲကျွန်တော်ပြောရင်းနဲ့ကျွန်တော်ညီကုန်းချုပ်ကြမှာတယ် okay ကျွန်တော်ရဲ့ YouTube channel ရောကျွန်တော်တို့ knowledge bank က training page နဲ့ software bank အောင်လို့ use page ကိုကျွန်တော်တို့ subscribe နဲ့ follow လုပ်ခဲ့ပြီးပါအားလုံးကျေးဇူးတင်ပါတယ်ခင်ဗျာ